哦，哎，姐夫，两三百，你那有多少？三百呗，三百一点。哎，这样三百能包的，完了吧？这屋啊，不会看你的锅碗，这都没有。够了吧？这屋三百能吃饱吧？就是他们两个人，对两个人，然后第二个人。就拜读吧，哎，来读吧。什么呀喽？什么呀喽？我前看你了，表露没有了？外边啥呢？我还表来着，给可以啥呗吧？啥呗？车嘛，来堵啊！我堵了吧？那边拿东西呢。那边你看，比如说有哪些？啥子车嘛？来堵啊！可以，阿比得吧？可以，阿比得吧？可以。我有来电来，就那后面。哎呦喂！乌龙嘛，就掉了。喂，拜读吧，哎，这边来吧。喂，喂，喂，大家看，这边你看，看不了。阿妈冇打，阿妈冇去呀。冇去就打，阿妈冇等嘛。看。这那边有阿妈吧？开烟。冬瓜。喂，奶奶聊天去。拜个，拜个，卡布拉西玛伊拉吧。给啥物事嘛？好的好的，来得瑞，来得瑞吧。喂，干么么？说了说了。啥子车嘛？看一眼的吧。古丢太嘛，路 OK 吧？古丢太矮呢，古丢不太那个嘛。阿贝他爸爸比 ，OK 干，好了吧？哎对对，谁叫他呀？啥子吃饱吧？快点吧！我啥子吧？来快吧！他们尾巴的，发音的吧。来，发吧。来来，我背吧，兄弟。
ပြန်ပြန်ပြန်အိုင်းရလေဟိုလိုက်ချင်းကျောင်းရတော့ချင်းကိုချိတော့မယ်ပဒန်နဲ့ပဒန်နဲ့တည်းရဲ့ပေါ့ဟေးဟေးဟေးပါလာပါဘုန်းကြီးတော့ပေါ့အောင်ပါလေခေါ်ကြီးရိုက်ကြည့်တာငါချင်းကိုလိုက်ကြည့်ပြန်ပါခေါ်ကြီးစားပေးလို့မလို့မလို့ဆိုတော့တန်းစကားပြောတယ်ဆိုတော့ခေါ်ကြီးစားပေးတာပွဲရတယ်ခေါ်တော့我清楚了，啊，清楚几遍没有？给高一三百八。哎，那吧，五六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 ，都是姑娘多少的，都是姑娘多少的。走啊！喂，喂喂！谁了吧？7 la ba Vamos, tío. Ay. No lo ni puedo, tira, no lo ni puedo, ay, son la va. Tiene training de más o.我没压吧，比玩三百嘛，可能没三百来着，没跑过，怎么可能没吧？好。嗯？给，可以啥呗吧？玩三百嘛？啥呗？百度吧？三百五嘛？没得了，我先给我拿五个。拿来。拿来。ကိုယ်စားပဲလုံးပေါက်ပါပြီသူဆဲမှာဟိုမတ်တက်ပါပြီ37မှာစာပဲထပ်ပေါက်ပါလေ40ဘတ်မှာကိုကြီးကောင်းနေကောင်းနေဆော့တာကောင်းနေခွန့်ပြလိုက်ခွန့်လို့ကွာကြောင်းသွားပြီအဲ့မှာကြောင်းသွားပြီကြောင်းနေဘုမကြောင်းနေဘုမကြောင်းနေပြီတို့လားကြောင်းနေဘုမညနေငယ်လေးနဲ့ချိန်ရပါပြီလို့ပြလိုက်ထပ်ပေါက်ပြန်ပါထပ်ပေါက်ပြီဒါပဲဒါပဲကိုကြီးကြည့်တာပြချင်းလေးပဲပြချင်းလေးပဲဟေးကြောင်းနေအိုက်ဆဲကမှာကိုကြီးမသွားလိုက်ကြပါလေကြောင်းနေပြီတော့ဟိုဘက်ကမျက်နှာငယ်လေးနဲ့ဟုတ်ပါအမပေါက်ပြဲပြီတော့ကြောင်းကြောင်းနေပြီဟေးဟေးဘုန်းကြီးစားပဲဘုန်းကြီးစားပဲဟုတ်ကဲ့ပါနေတော့ခိုင်းနေပါကျွန်တော်လိုက်လို့နေလို့အော်နေစားပဲချိန်ပါ75ပါဟေးဆေးဟိုတော့လိုက်ကလိုက်ကအဲအကုန်ပဲလိုက်ကမင်းစားပဲတူပါဘုန်းကြီးစားပဲပါ57ပါ
ခြေခြေရေခဲကိုရေခဲလေးလောင်းလိုက်ရေခဲလေးလောင်းလိုက်တန်းကိုခေါ်ရပါတယ်ဖိုက်ဆဲပါမှာဖိုက်ဆဲဘာဘာဘီရှိအောင်မတူအောင်ဝက်ပါလေဘလို့ပြပါမှာကို तू आले ချင်းချင်းထွက်တာတော့တုတ်ကစ်ပြီးနေတော့လေကျုပ်ကချင်းချင်းကျုပ်ကချင်းချင်းဖားရချင်းချင်းမင်းအားရှိလို့ဖြစ်တော့အဘိနေပြတော့ဗာတင်းနေဝေနေလောက်ဝေလေးနေနေလောက်ထိုင်ပြီပါထိုင်ပြီပါထပ်ပါပြီကွာဒီစားဝေးဖိုက်ပြီပါလေဖိုက်7 5ပါတုံးတယ်တုံးတယ်ပါဟေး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 ဟေเอ้ยไฟบาอะวิดีโอขอละครับตัวเวอินี่ยาวไว้ครับโอ้ยถ่ายมิบาမို့ရကွဒီရှိမှာထိုင်ရခိုင်းရပြောနေရလားပြောနေရလားငါဘွားမပြောလိုက်တော့ပြောခြင်းအဲ့လိုပြောခြင်းဘောကြီးစားပဲပါခိုက်ဆဲလာမှာဒီနာဘီဒူးရောဟုတ်ကဲ့ပါအဲ့ဒါဘာတွေလဲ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 ဘာပေါက်ပြဲမီပေါက်ပြဲမီစိတ်အိပ်ပါဟာဘယ်လိုပဲဟာဒီကုခံစောင်းပြီအိပ်စစ်ပါကျေခေါ်ဘူးဘယ်ကနေဟာရမေဘန်းနဲ့ကွာလိုင်းလွင်းနဲ့ကွာဆော့လို့မရဘူးကိုယ်ချင်းဆက်ပြီးပါရဆက်ပြီးပါရင်တော့ဆော့ရမှာပဲနန္နာကျူးကျူးကအဲ့ဒါဆာဗစ်လုံးဆက်ပါရတယ်8 9 10ပါအိုင်လွင်းနာဘယ်လိုလဲ
ဆဲတဲ့ကောင်ကိုဘန်ပြီးပါဟုတ်ကဲ့ပါဘန်လိုက်ပါပြီလိုက်လွင်တာကဒီလေးဘောကြီးပါ line ball ပါလိုက်လွင်တာ line ball ပါဟဲ့ဗျာခေါ်ကြီးစားပဲနောက်လုံးထပ်ပေါက်တယ်ဒီကိုပဲအပိမဲ့ဘာမဲ့ဒီပေါ့ပြမီပေါ့ပြမီမျက်နှာငယ်လေးနဲ့တို့လားအိတ်နိုင်မှာပြီးနေကြောင်းပေါ့ပြီးဒါလားအပိတော့ကားပြန်တယ်ဟုတ်တယ်ကွာမှားမယ်ကပ်လို့တပြောလို့ရတော့ဒီလိုပေါ့ပြီးရောရှိလာတယ်လို့ပြောတာဘောကကြီးရပြတော်တော်ကြီးရပြအားရောင်ရမ်းမယ်ဟိုကဘောကြီးရဟိုကကိုင်လဲဘောနဲ့ကโอเคပါဘူတောင်းနဲ့တွဲကစားရဘောကြီးပေါ့ပေါ့ပြီဒါပဲမတူပါဗျနိုင်ဟောပါဟုတ်ကဲ့စက်ကပါပါအစိုးအရင်မင်းကြီးအန်တာပေါ့ပြန်ပြီလိုက်လိုက်တရားလိုက်ပြဲပြဲပြဲလိုက်ကဟုတ်ရောဟိုဝင်လေးကန်လာဆယ်မိနစ်ဘူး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 ရသုတ်အသုံးရအသုံးမလိုက်တော့ရေတိုက်နေတော့ဘယ်ဦးမလာတော့ဦးဟာဟုတ်ကဲ့ကွာကားကြီးလာခဲ့ပါမယ်ဘယ်ဒူးတာရာကြီးနေဘယ်ဒူးတာရာမင်းရောဘူးဒီပတ်သွားအားမကြည့်ဘူးနေတပ်လာလေကျွန်တော်တက်16မိနစ်ပါခေါင်းစားပေးပါအင်းလက်အင်းလက်ပါဆောင်မရှိပါဘူးဆောင်မဟုတ်ပါဘူးကောင်းမလေးပါကောင်းမလေးတော့ရှိတာပေါ့โอเคပါเจี๊ยบပါตําไม่ได้โอเคดูหน่อยเนี่ยไฟชิงย่อโอเคป่ะนะเดี๋ยวเนี่ยสเปชียลอ่ะเนี่ยนะเนี่ยแหละกินอะไรรู้ป่าวกว่าจี้ป่ะไอ้กูชิชลงมาป๊าป๊าพี่ป๊าบะกินน่ะนะจะดูป่ะเดี๋ยวนะโอ้ก็เตเลียตะအဲ့အိမ်မှာတဲမုတ်ဘုပ္ပအိမ်လေးပါကျွန်တော်အိမ်လေးရေးကြည့်ရလေး
ကျောက်တို့စားပါဘာကိုကြီးမာကလေးတရားကြီးပါဘာဝေးတယ်ဝေးတယ်好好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 အမှန်ပဲမတူဝမ်းအော်ပါ Okay အမတ်ပြောပြနေတာစားပဲချိန်ပါကျုပ်တို့စားပဲပါနေပါအော်ပါအမတ်ကနေပါအော်ပါစတမတ်ကျုပ်တို့စားပါပါအမလဲပန်းအော်ပါเดี๋ยวมาว่าออล่ะน้องชื่ออยู่สู้กว่าเออดีๆขึ้นกันดีอ่ะบ้าลงตัวไปแล้วปัดแล้วก็ไม่เชื่ออยู่ตัวไปแล้วเจ้ารู้ซะไปบ่าว่าออบ่าไม่ได้เจ็ดเนี่ยซ้อนเนี่ยကျေမကောကြီးမာနီကိုငါပြရပါလေ Okay ပါသားနေပါလေဒီကအဲခေါင်းစားပဲပါ1 over sabe che one over sabe chain ma 1 2 ba chain lo na dai chi အဲ့ဒါဇာတ်ကြီးအခုကြည့်အဲ့လိုတော့ပြောလို့မရဘူးသူတို့ပရိသတ်အားကြီးရှိတယ်ရွာတွေဆိုတည်ငါကအင်းရောသူ့ကိုယ်တိုင်ကြီးကပြည့်မယ်လို့တော့ထင်တာပဲဘိုးကြီးနည်းနည်းတော့ထိုင်ပြီးကိုယ်ရင်
¿Qué es? ¿Cómo sabe para mí? ¿Tú o va? ¿Me tú va para mí? Se pide lo que hoy que me sale me llamo la chica. ¿Tú o va? เจ้ารัวรอไม่สั่นแล้วไม่ยาวอ่ะพี่โหตูว่าเจ้ารัวป่วยตูว่าเสียเลี้ยงมาป่าวเสียเลี้ยงหนีพี่รอมาป่า ไอ้เสยเนี่ยเปล่าลงเนี่ยไอ้เสยใจซอกูเนี่ยตะไหนลงชาพูเนี่ยซาไปไม่ป่าวดาเปล่าดาก็เปล่าลงเนี่ยแกป่วยตูว่าเจ้ารู้ซาไปป่ะแกซาไปเฉยมาตูป่วยมา Subway Shiva, Abija, Lily, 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 Sabe, Chema, tu poema. Não sabe o que vai lá. Hey, boy. I don't know about it.
အပြည့်လူကလုံးကျေးဇူးပါဆပွဲလည်းရှိပါသေးတယ်